တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြည့်ဇူလိုက်ပါရယ်ကျွန်တော်ရဲ့နှစ်ဆက်ပြီးမဲ့ Anime ကတော့ Basically မကျန်မဆဲရဲ့ Episode 7ပဲဖြစ်ပါရယ် Episode 7ရဲ့အစမှာတော့ Dog က Silver ကိုဘယ်လိုနိုင်တတ်ရမလဲဆိုတာကိုကြံနေတော့ Silver ကမင်းရဲ့အရေးချင်းကဒီလောက်ပဲလားလို့မေးလိုက်ပြီး Dog ကိုအခွင့်အရေးပေးတဲ့အနေနဲ့သူ့ရဲ့ကွက်ကို၅ခါခံနိုင်ရင်ကောင်မလေးကိုလွတ်ပေးလိုက်မယ်လို့ပြောတယ်အဲ့ဒါအပြင်ငွေတင်ကားတစ်ပြားပါပေးမယ်လို့ပြောတာကြောင့်ဒေါ်လေးလက်ခံလိုက်ပြီးအဲ့ဒါကိုကြားတဲ့ကောင်မလေးလည်းအနေရများတာကြောင့်ဒေါ်ကိုဝင်တားတယ်ဒေါ်ကကောင်မလေးကို၅ချက်ထဲမို့လို့စိတ်မပူနဲ့လို့ပြောလိုက်ပြီးအဲ့နောက်မှာ Silver က Match ကိုပါ၅ချက်ချမယ်လို့ပြောတာကြောင့်ဒေါ်ကသူနဲ့ပါဆိုင်လို့လဲပြဿနာရှာတာက၅လေးလို့ပြန်ပြောလိုက်တယ် Silver ကတော့ဆိုင်တာမဆိုင်တာကငါ့အပိုင်းခံရမှာကမင်းတို့လို့ပြန်ပြောတာကြောင့်ဒေါ်လည်း Match ရဲ့အစား၅ချက်ကိုသူခံမယ်လို့ပြောလိုက်က Match လည်းဘာလို့လဲလို့မေးတော့ဒေါ်ကဒါကငါစတဲ့ပြဿနာကငါပဲရှင်းမယ်လို့ပြန်ပြောလိုက်တယ် Silver ကတော့ S ကားကိုကြားပြီးစိတ်ဝင်စားစရာပဲလို့ပြောကဒေါ်ကိုစကြုံးခဲ့ပြီးဒေါ်လည်းပထမအချက်မှရင်သိပြီးစရာလို့တွေးနေခဲ့တယ်ဒါပေမဲ့ကိုချက်မြောက်အထိကိုဒေါ်ကတောင်းခံနိုင်ခဲ့ပြီးအဲ့မှာ Silver ကမင်းမစိုးဘူးလို့ပြောကဆယ်ချက်မြောက်ကိုတော့ပုံမှန်ထပ်ပူချင်းအောင်လုပ်လိုက်တယ်အဲ့ဒါကြောင့်ဒေါ်လည်းလွှင့်ထွက်ကောင်မှောက်သွားခဲ့ပြီး Silver လည်းမင်းရဲ့စောက်စင်းနဲ့ငါ့ကိုရှင်းနိုင်ပါလားလို့လေတိုက်နေခဲ့ကအဲ့ချိန်မှာဒေါ်ကပြန်ထလာပြီး Silver ရဲ့နားကိုသွားကမင်းရဲ့ခရီးကိုမင်းမမေ့နဲ့တော့လို့ပြောရင်းလက်ကျသွားခဲ့တယ် Silver ကတော့ဒေါ်ကိုငါပြောတဲ့အတိုင်းယုံနဲ့စောက်ပေါဆိုပြီးဟာနေခဲ့တာကြောင့်ဒေါ်လည်း Match ကိုကောင်မလေးကိုခေါ်ပြီးထွက်ပြေးခိုင်းခဲ့ကသူ့ကိုထားခဲ့ဖို့ပြောတယ်အချိန်မှာကောင်မလေးကစောက်ယူရဲ့ငါလဲစားတာကိုခံရလောက်အောင်ကိုပိန်းလာလားဆိုပြီး Silver နဲ့တူဝင်ဟားနေခဲ့ကရုတ်တရက် Silver ရဲ့ပါဇက်ထဲကိုခရင်ပတ်မုံကဝင်သွားခဲ့တယ်။အဲနောက်မှာ Match ကမင်းကစောက်ချမ်းကြီးပေါ့ဟုတ်လား။အဲ့ဒါဆိုမင်းလဲဆက်ချက်ပြည့်အောင်ခံကြည့်စမ်းဆိုပြီး Silver ကိုစိန်ခေါ်လိုက်ကတဖက်မှာတော့ Lance က Match ကိုတယောက်ထဲဆင်ပြေပါမလားဆိုပြီးစိတ်ပူနေခဲ့တယ်။ Finn နဲ့ Lemon ကတော့ Match ကကြမ်းလို့စိတ်ပူစရာမရှိဘူးလို့ပြောတော့ Lance က Mage တွေမှာ White Mage နဲ့ Red Mage နှမျိုးခွဲထားပြီးmatch အနိုင်ယူခဲ့တဲ့လူအများစုက supporting ကိုအဓိကထားတဲ့ white mage ဖြစ်တာကြောင့်ချနာကိုကိုစားပြုတဲ့ red mage နဲ့ဆိုရင် match လဲအနယ်ရှိနိုင်ကြောင်းပြောတယ်ဒီဘက်မှာတော့ silver ကဒေါ်ကိုကျုံ့မှုလုပ်နေတာကို match ကဝင်တားလိုက်ပြီး silver ကိုပြန်ခုခံကငါကပထမနှစ်ထဲကရွှေရင်းကားနှစ်ပြားရလာတဲ့ကောင်ကမင်းဆောက်စင်းနဲ့ငါ့ကိုနိုင်မလားဆိုပြီး match ကိုသူ့ရက်ွက်တွေစလိုက်ကျွေးတယ်ဒါပေမဲ့ match ကကြောက်တုံးတွေကိုလက်နဲ့ဖမ်းရင်အမုံချိတ်လိုက်က transcend match လို့ရှောက်အော်လိုက်ပြီးလေပေါင်းနေတဲ့ silver ကိုအကွက်ပြရင်လက်တီးတစ်ချက်ပြီးကျွေးလိုက်တယ်အဲ့ဒါကြောင့် Silver လည်းလွင့်သွားကွာသူတွေအန်နေပြီးငါ့လိုအကောင်ကမင်းလိုစောက်ဘောကိုရှုံးစရာလားလို့ပြောကွာသူရအကွက်တွေကိုထတ်သုံးတော့ Match လည်းကြောက်တွေကိုဖောက်ပြီးလက်တီးချက်ထတ်ကျွေးလိုက်တယ်အဲ့ဒါကြောင့် Silver လည်းဒူးထောက်သွားပြီးနောက်တစ်ချက်ထတ်ထိုးခံရရင်သူသိနိုင်တာကိုသိလို့ Match ကိုကြောက်နေတော့ Match ကအေးစိတ်ထိုင်နေလိုက်ကဖျက်ဝင်မထဆန်းနောက်ထပ်ချက်ချက်ကြံသေးတယ်လို့ပြောလိုက်တယ်အနာကိုကြားတဲ့ Silver လည်းအရန်တွေကြောက်နေခဲ့ပြီးဘလို့ထွက်ပြေးရမလဲဆိုတာကိုစဉ်းစားနေတော့ Match အနောက်ကနေငွေတင်းကားနှစ်ပြားတန်နဲ့ Kimmy ကအကောင်ကြီးတောင်ထွက်လာခဲ့တယ်။အဲဒါကြောင့် Silver လည်း Match နဲ့ Kimmy ကချနေတဲ့အချိန်မှာသူထွက်ပြေးမယ်လို့တွေးနေတော့ Match က Kimmy ကိုလွှင့်ပြစ်လိုက်လို့အနာကိုမြင်တဲ့လူတွေလည်းအံ့ဩသွားကြပြီး Silver ကတော့ကြီးကြပ်ကြီးခွဲနေခဲ့က Match ကတော့ Silver ရဲ့ကိုကြည့်ပြီးတနာစရာကောင်းလို့မထိုးတော့ဘူးလို့ပြောလိုက်ပေမဲ့ Silver ကတော့မာနထိခိုက်ပြီးပူချီခွဲသွားခဲ့တယ်။အဲနောက်မှာ Match ကနောက်တစ်ယောက်ကိုပြန်လဲကြည့်လိုက်ပြီးစက်ဘောမှလည်းသူ့တိုင်ပတ်နေပြီဆိုတာကိုသိကငိုယိုပြီး"ကျမကသူ့ခိုင်းလို့လုပ်ရတာပါ"ဆိုပြီးဟန်ဆောင်တော့ Match နဲ့သူ့နောက်ကနေဖက်လိုက်တယ်။အဲဒါကြောင့်သူမလည်းယောက်ျားတွေကစောက်ပိန်းနေဆိုပြီးတွေးနေတော့ Match ကသူ့လက်ကိုချိတ်လိုက်ပြီးစမတ်တောင်းကွက်ကျွေးလိုက်ကငါကလူတိုင်းကိုဒန်းတူပဲဆက်ဆက်နေလို့ပြောလိုက်တယ်။အဲဒါကိုကြည့်နေတဲ့ Dot လည်း Match ကကြမ်းချက်ပဲလို့တွေးနေခဲ့ပြီးအဲနောက်မှာ Lance တို့နဲ့ပြန်ဆောင်ကသူတို့တွေက Silver ကိုအနိုင်ရခဲ့တဲ့ Match ကိုဝိုင်းချီကျူးနေကြတယ်။ဒေါ်ကတော့စော့ချင်းထဲတာခံရပြီးကြီးကွဲနေတော့အဲ့ချိန်မှာသူ့ကိုဒံယာတွေနဲ့အစင်ပြေလားဆိုပြီးလာမေးနေတဲ့လီမွန်ကိုမြင်ပြီးတက်ချွေသွားခဲ့တယ်။အဲ့နောက်မှာဒေါ်လည်းသူ့ကိုကက်တင်ခဲ့တဲ့ match ကိုကျေးဇူးတင်လိုက်ပြီး match ကမင်းကမင်းနဲ့မထူတော့ဘူးလို့ပြောလိုက်တာကြောင့်ဒေါ်လည်းဒေါသထွက်သွားခဲ့တယ်။ Lance ကတော့လန်ကလူတွေက Elder လူတွေစီကနေတင်ကားပြားတွေကိုလှူနေတာကြောင့် match ကိုသတိထားဖို့ပြောလိုက်ပြီးဒီလိုတွေဆက်ဖြစ်နေရင်လန်က E-Lite တွေဖြစ်တဲ့ Markia Lambas အဖွဲ့နဲ့သူတို့တွေကတိုက်ပွဲတွေဖြစ်နိုင်ကြောင်းပြောလိုက်တယ်။အဲ့ချိန်မှာ match ရဲ့အိတ်ထဲကလင်းလာပြီးသူ့ရဲ့ငွေတင်ကားကငါးပြားပြည့်သွားလို့ရွှေတင်ကားဖြစ်ပြောင်းသွားကရွှေရောင်ကြောင့် match ရဲ့မျက်နှာလင်းနေတာကိုဒေါ်ကကြည့်တော့ match လက်ရွှေတင်ကားကိုဒေါ်ရဲ့နားကိုကတ်လိုက်ပြီးမျက်စိကျင်းအောင်လုပ်လိုက်တယ်။အဲ့နောက်မှာ match ကအဖွဲ့တွေကိုဘယ်တော့မှခွဲလိုက်တာလဲဆိုပြီးတော့သူ့ရဲ့အတိတ်ကိုပြန်တွေးနေရင်အဲ့မှာအချိုးကျောက်တစ်ခုကသူ့ကိုလာထိတဲ့ចောင်းသားတွေရဲ့စိတ်ကိုဖက်ကသူတို့နဲ့လိုက်ဖက်မဲ့အဖွဲ့တွေကိုတင်ချရွှေပေးနေခဲ့တယ်။ဒါပေမဲ့ match ရဲ့အလဲကိုရောက်တော့match ရဲ့ခေါင်းထဲမှာခရင်ပတ်မုံတွေပဲရှိတာကြောင့်အချိုးကျောက်လည်းဘယ်အဖွဲ့ကိုရွေးချယ်ရမလဲဆိုတာကိုတိုင်ပတ်နေခဲ့ပြီးအဆုံးမှာတော့ခရင်ပတ်မုံချိုက်တဲ့ကောင် elder ကိုသွားစမ်းဆိုပြီး match ကို elder အဆောင်စီကိုပို့လိုက်တယ်။အဲ့နောက်မှာ Lance က match ကိုတယောက်တည်းမနေဘူးနဲ့ LAN အဖွဲ့ကလူတွေနဲ့ခံဝေးဝေးနေဖို့ထပ်မခဲ့ပြီး match ကလည်းဟုတ်လို့ပြန်ဖြေပေးမယ်။နောက်နေ့ရောက်တော့ကျောင်းထဲမှာတယောက်တည်း LAN ပြောင်းနေခဲ့တယ်။ match လည်းအခန်းတစ်ခုရှိကိုရောက်သွားပြီးတကားကတွန်းရမလားဆွဲရမလားဆိုတာကိုမသိလို့တိုင်ပတ်နေတော့အထဲမှာ Silver က Markia Lambas အဖွဲ့ခေါင်းဆောင် Abel Walker ကိုတောင်းပန်နေခဲ့တယ်။ Abel ကတော့ဒီလောကကအုပ်ဆုံးမဲ့သူတွေကငါတို့လိုမြင့်မြတ်တဲ့မင်းမျိုးတွေပဲဖြစ်တဲ့ပြီးမင်းတို့လိုနိုင်ကြတဲ့ကောင်တွေကငါတို့ခိုင်းတဲ့အတိုင်းပဲလုပ်ဖို့လိုတယ်လို့ပြောက Silver ကိုရုပ်သေးရုပ်ဖြစ်ပြောင်းလိုက်တယ်။
အဲ့နောက်မှာအရုပ်တွေအများကြီးတန်းစီနေတာကိုကြည့်ပြီးနိုင်ချတဲ့လူတွေအကုန်လုံးကိုရှင်းပြလိုက်ရမလားအမေဆိုပြီးသူ့လက်ထက်ကအချုပ်ကိုပြောနေတော့အဲ့ချိန်မှာမက်ကအခန်းထဲကိုဝင်လာရင်ငါတကားကိုတွန်းရမလားဆွဲရမလားဆိုတာကိုမေးနေလို့ sorry ပဲကွာလို့ပြောလိုက်တယ်သူကစက်ပြီးမင်းနဲ့စကားပြောနေတာကအချုပ်ဆိုတာရောတည့်ရလားလို့ပြောတော့အဘယ်ကဘူးရှိုးရှိုးနေခဲ့တယ်အဆုံးနေ့ကျရှုပေးခဲ့ကြလို့တကယ်ချင်းတော့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်